เป็นลูกชิ้นนิ้วมามาโซเชียร์ได้ลูกก็ส่งช่วยนาคาเป็ดอมามาเลยกุลาบาวสนิพิทุกก็ส่งช่วยเปียนน้ามาเสนอตุนิทรานิฮาสนิเตียเตียมุยก็พิจารณาเบตุมาเยบิโรกุชิมพัวตัวพิลาสิเคบารีบิโรกุชิเนเบท่องกุยงาเซกุคนิกาสัตสังกุตุตุชิเลียบารีตุนิกาสากุพัลัยปีเดชิมาจิกเวตวักเฮบารีสากุพัลัยเดคมาโรท่องกุยงาเซกุสุเรสามินาน้ามาตุสนิยิตาเคเรสกัลลุนิกุมีนบิโรไม่ยอมในพิจารณาสาเทมาเสนอตุนิฮาดิสากุมาพักเห็นดงกาพิจในเมลุเบดงกามาไม่ยอมจิมามฮูเดียกุชาวเปตุชิเคบารีตุยสนิเตฮาตุโกเซซุเนงาคุซาลาลุเวทาเคราเวพิบารีตุเรียอิงทาวิมาตุนิโรสนิมานังกาตาตมิลุเชเนสิตคูเทชิเคบารีดาวเมเลวันเนสยากรตุยสนิฮาโกมาซาวในเคราจังกลิเมยาบาวตุยไม่มาส่งตัวเปียนน้ามาเสนอตุบัวเล่เปียงตะคูพิลาสิเคบารีตุนิกาตุไม่มาเยปิสิเวโกชินเนเบตุสนิเยปีนิเคเรบิโรโกดูดิอาเจนชินลายาบารีเอดีมาเสนอติชาเพื่อทางเคเรซาตซองกูตุยเลยากาตุนิกามัตตาในเบเนทูซันสวาซาโกพื้นพันลายบารีซาไตโปกาซาไตอมะอตายาท่องกุยางาเซกูคุเนมัลลากะผิดปีซาฮาตุสีกูปู่ท้าดาเบผิดบารีดาบะเมโตนีกาตุยะตะแตมาตะคามามะเมียนพูเรซาผิดนี่ขึ้นเดตั่วอะยังกูติชินตั๊วเคบารีติติติชาพื้นไลปิรอซาโกชิหนอเล่ปัดจี้เนมิบารีตุโกตุยะสนีกาลุเวท้าเคดาสวากูตีเลยะเดเฉิงมาตึกเสิกตั๊วเคบารีซาแท้มาซินอเทียะเดโตนีนิดเดียวจะมางาสีกูดีสกาจายารากะอันโอตัวลีเมลุทิมารีดิยามาตะช่างยาวิโลเบเมียจังกูตุยนิมิบารีดาบิเมเมเบโลนิเลสวากูตีอ่าวเมนสีสายตินเนลุงาทินเนดีตะเดงกาตุไม่มาสีกันเนมาโฮเบตุไม่มาเนเลมัทักขินดงกาตวยเคเดไม่มาเตียวสีกาสาเบผิมารีตุยีสาฮองเยสาอะเทมาสนอตุนีเจซูปิวบีสิ่งมะซูบาเนปิรอมันออบาเนงะมากะลีเตียวชิเนบารีအခုစင်တော့အသက်9နှစ်လည်းရှိပြီးမိခိုးရောင်မျက်လုံးနဲ့လပတဲ့စပင်းနဲ့နဲ့တွေရှိပါရီငါဘာပြောချင်တယ်လဲဆိုရင်တော့သူကမင်းရဲ့သားပဲလို့យေတာထားပါရီဖတ်ပြီးလိုက်တဲ့အချိန်မှာတော့သူ့ရဲ့ကဘာကဆောက်ထိုးဖြစ်သွားရပါရီဆားရဲ့အဆုံးတက်မှစင်တော့ဂျေစုပြုပြီးငါကိုယုံမှာငါကိုခွေလို့ဖို့ခက်ခဲတယ်ဆိုရင်တော့မှတောင်းပန်ပါရီတူနီဂျေစုပြုပြီးတော့သူ့ကိုလာတွေ့ပြီးပါသူကနေ့တိုင်းသူ့ရဲ့အဖေဘဲမှလဲဆိုကိုမင်းနေပါရီငါပြန်မဖြစ်နိုင်ပါဘူးမင်းသူ့ကိုတွေးခဲ့မယ်ဆိုတော့အများရန်ကျေးဇူးတင်နေပါပါမင်းစီကအဖြစ်ပြန်ရလိမ့်မယ်လို့မျှော်လင့်ပြီးစာကိုအဆုံးတက်လိုက်ပါရင်တူနီနဲ့သူ့မိသားစုအားလုံးကသူ့စနီးတဲ့ဟာစာကိုတွေးခဲ့ပြီးတော့စာတဲကအကြောင်းအရာကိုဖတ်ခဲ့တယ်လို့ယုံကြည်ကြပါရင်အဲ့ဒီနောက်အမှန်တရားကိုဖုံးကွယ်ဖို့ဆုံးဖြတ်ခဲ့ပြီးစာကိုအန်ဆွဲအနောက်အထဲမှာပဲဖွက်ထားခဲ့တာဖြစ်နေပါရင်အခုစတော့အမှန်တရားကိုသိခဲ့ပြီးတူနီကသူ့စီမှာရှိမှမသိခဲ့တဲ့တားကိုရှာဖို့ဖြစ်လာစီခဲ့ပါရင်ဒါပေမဲ့တူနီကတော့နောက်ထပ်ဘယ်လိုမျိုးဆက်ဆက်မှုကိုရှာဖွေရမလဲဆိုတာမသိခဲ့ပါဘူးမိသားစုကသူ့စာထဲမှာပြောခဲ့တဲ့နာမည်ကိုရှာကြည့်ကြပါရီသူ့ရဲ့ရေးစား Jelly Shine Drop ကသူ့သားနာမည်ကိုစာမျိုးဒုံးလို့ပေးခဲ့တာဖြစ်ပါရီတိုနီရဲ့ညီမ Elim Scott ကအကြံတစ်ခုရရှိသွားခဲ့ပြီး Facebook ကနေကလေးကိုစတင်ရှာဖွေကြည့်ခဲ့ပါရီစာမျိုးဒုံးကအဲ့ဒီအချိန်မှာ Pennsylvania မှာကြီးပြင်းခဲ့ပြီးတော့သူ့ရဲ့အမေကိုသူ့အဖေအကြောင်းမကြာခဏမေးလို့ရှိပါရီ January 2015မှာတော့က Fox Something ကိုသူ့ပြောခဲ့တာကတော့အမေကိုအဖေကဘယ်လိုပုံစံလဲလို့မေးလိုက်တဲ့အခါမှာအမေကအမန်သေးကူတာတွားကြည့်လို့အမြဲပြောခဲ့ပါရီပြီးတော့သူ့ရဲ့အမေဟာသူ့ငါးနှစ်သားတော်ကထရနီစီကိုစာရေးပြီးသူ့အဖေဖြစ်ကြောင်းပြောခဲ့တာကိုလည်းတူတိထားပါရီဒါပေမဲ့သူနဲ့တွေ့ဖို့အတွက်စာပြန်နာမရခဲ့ပါဘူးဒါကြောင့်စာကိုပို့လိုက်ပေမဲ့လေထရနီကသူ့ရဲ့သားကိုလက်မခံခဲ့ဘူးလို့သူမကယူဆခဲ့ပါရီတကယ်တော့သူ့အဖေနဲ့တွေ့ဖူးချင်တဲ့စိတ်ကူကကောင်းငယ်လေးငယ်ငယ်ကလေးကမျောလင့်ချက်လေးပဲဖြစ်ပါရီဒါပေမဲ့ထရနီရဲ့ညီမကသူဖြစ်သူရဲ့စနီးနဲ့ Facebook မှာဆက်သွယ်လိုက်တဲ့အခါမှာတော့အားလုံးကပြောင်းလဲသွားခဲ့ပါရီမကြခင်ပါပဲကာလရှည်ကြပျောက်ဆုံးနေခဲ့တဲ့ဖခင်ဖြစ်သူနဲ့ဒါကပထမဆုံးအကြိမ်တွေ့ဖြစ်ခဲ့ကြပါရီ2015ခုနှစ်စန်တဝိုင်လ19မှာစတော့ဒါဖြစ်သူဟာအဖေနဲ့တွေ့ခဲ့ပြီးသူရဲ့တွေ့ဆုံမှုမှာစိတ်ခံစားမှုတစ်ခုရှိနေတာကနားလည်နိုင်ပါ रे ။ဘာကြောင့်လဲဆိုတော့တားဖြစ်သူကသူ့ရဲ့အဖေဟာဘယ်တော့မှသူ့စီကိုပြန်မလာဘူးလို့ယုံကြည်ထားခဲ့တာကြောင့်ဖြစ်ပါ रे ။ Fox Empty ကိုပြောတော့ကတော့အခုငါ့ကိုတီးဖို့ကအရင်အရေးကြီးပြီးအဲ့ဒါကကွက်လက်တစ်ခုကိုဖြည့်လိုက်တယ်လို့ပါပဲလို့ပြောခဲ့ပါ रे ။အဲ့ဒီအချိန်မှာ Tropini အတွက်ကတော့သူနဲ့သူ့ရဲ့စနီးတို့အမြဲတောင်းတခဲ့ပြီးမရနိုင်ခဲ့တဲ့ကလေးနဲ့တန်ရုံးစင်ဖြစ်ဖို့အခွင့်အရေးကိုရရှိခဲ့ပါ रे ။တီးတီးတတစိတ်လှုပ်ရှားနေခဲ့တဲ့အမျိုးသားကသူဟာငါရဲ့ဘဝမှာတယောက်ပဲရှိတဲ့သားဖြစ်ခဲ့ပေမဲ့ငါမိမကအဲ့ဒီစာကိုဖွက်ထားခဲ့တာကတော့အတိုင်းထက်အလွန်ပါပဲဆိုပြီး Fox ကိုပြောခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ